ဒီမှာငါတို့စီရောက်လာတဲ့ report တွေအရဆိုလို့ရှိရင်စီကံမဲ့မိုက်ပစ်ထားတာတွေလည်းတွေ့တယ်လူကြီးတွေကိုအသိမပေးဘဲနဲ့ပို့တွေ့တာမျိုးတွေလည်း report ထဲမှာပါလာတယ်ပေါ့နော် တိမပေးဘဲနဲ့တွေ့ရကြတော့ငါတို့ချမှတ်ထားတဲ့စီကံတိုင်းညီဦးလို့တော့ညီမလေးကတော့ထင်တယ် ။အုံးကြီးတွေပါတောက်ပြီးသွားရဲဆိုရင်လည်းအမိုက်တွေပါဒီစားမပြည့်ဘူးပေါ့နော်။ မနဲ့တော့နည်းနည်းတောင်းဝင်မယ်အခုစင်ပြေသွားတယ် ကိုတော့စိတ်ကူပြီးတာတော့ပူပြီးတာပေါ့နော်ဒါပေမဲ့စိတ်ကူနည်းနည်းလေးအေးချမ်းမှုလိုအပ်ပါတယ်တဲ့ဟုတ်ကဲ့အားနေချက်ကဘယ်လိုပြောရမလဲခုမှရှိတဲ့အရာတိုက်ယူရတာအောင်စိတ်ကုန်နေတာအမှန်တကယ်ဘဝလာတဲ့တိုက်ပွဲပဲစိတ်ကြမ်းအချိန်မဟုတ်တော့ဘူးပြီးခဲ့တာတွေကိုထထမေးဖို့လိုအပ်နေရပေါ့နော်ဆုံးရှုံးမှုကြီးမားတယ်နော်အများနဲ့မတူဘူး ကိုလေးချင်းတက်လာကြ